ရခိုင်ပြည်နယ်ငပလီကမ်းခြေအထိအေအေရဲ့ထိုးစစ်ပြင်းထန်လာနေတဲ့အတွက်စစ်ကောင်စီကတန်တွဲလေစိတ်မှအထိုင်ချပြီးအသေးအလဲခုခံနေတယ်လို့ဒေတာရင်းမီဒီယာ Western News ကဖော်ပြပါဗျ။ဇွန်လ၂ရက်နေ့ကစတင်တိုက်ပွဲပြင်းထန်နေတဲ့အတွက်လေစိတ်ကိုပေးပြီးအခုလိုခုခံနေတာလို့ဆိုပါတယ်။ခီးတယ်လေရင်တွေကိုပိတ်လိုက်ပေမဲ့စစ်လေရင်တွေကတော့ဆက်နေစေလို့ဖော်ပြပါဗျ။တန်တွဲမြို့နဲ့ငပလီမြို့မှာခလာရ55ခမာရ566တန်ရဲနှစ်ခုနဲ့မောင်ရွှေလေးရေတပ်တစ်ခုသာရှိတဲ့အတွက်တန်တွဲလေစိတ်မှာအမြောက်တက်တဲ့လေတပ်အရေးပေါ်ထိုင်ပြီးခုခံနေတာလို့ဆိုပါတယ်။လက်နက်ကြီးတွေလေရင်ပုံကျဲမှုတွေကြောင့်အရက်သားတွေထိခိုက်မှုရှိနေပြီးဆင်ကောင်းရွာမှာတေဆုံးသူ15ဦးအထိရှိနေပြီလို့ဖော်ပြပါတယ်။အေအေဘက်ကတော့ငပလီတန်တွဲတိုက်ပွဲနဲ့ပတ်သက်ပြီးအခုချိန်ထိသတင်းထုတ်ပြန်တာမရှိသေးပါဘူး။မန္တလေးတိုင်းမြင်းညာမြို့နယ်နဘဲသာရွာဘက်ကနေမန္တလေးရွာဘက်စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ကိုတော်လိုင်းရေးတပ်တွေကကြားဖြတ်တိုက်တဲ့အတွက်စစ်ဗိုလ်တပ်ဦးပါဝင်ခုနူးသေးတယ်လို့27 Revolution Forces ကတရင်ထုတ်ပြန်ပါတယ်။အင်အား40ကျော်ပါစစ်ကြောင်းကိုဇွန်3ရက်မနေ့9နာရီကမှအခုလိုတိုက်ခိုက်တာဖြစ်ပြီးတိုက်ပွဲအချိန်2နာရီကြာတယ်လို့ဆိုပါတယ်။ဒီတိုက်ပွဲမှာပါဝင်တဲ့တော်လိုင်းတပ်တွေကတော့မြင်းညံခရိုင်အမှတ်1တိုင်ရင်သို့မဟုတ် 27 Revolution Forces မြင်းညံခရိုင်အမှတ်1အမှတ်3အမှတ်8တိုင်ရင်တွေမြင်းညံမျိုးနဲ့ပကဖတောင်သာမျိုးနဲ့ပကဖမလိုင်ပကဖနဲ့ဒေသခံတော်လိုင်းတပ်တွေဖြစ်တယ်လို့ဖော်ပြထားပါတယ်။တချင်းပြည်နယ်ရွှေဘူမျိုးနယ်ရှိမြို့ကုန်းစေုံနဲ့မကွေးတိုင်းပေါ့မျိုးနယ်ခင်းရှိကျေးရွာစေကန်းကိုစစ်ကောင်စီကလေနဲ့ပုံကျတဲ့အတွက်လူနာတွေတည်ဆုံမှုရှိခဲ့တယ်။ဒါဟာဂျနီဗာကွန်ဗင်းရှင်းကိုချိုးဖောက်တာဖြစ်တယ်လို့ NUG ကျန်းမာရေးဝန်ကြီးဌာနကသတင်းထုတ်ပြန်ပါတယ်။ဇွန်လ2ရက်မနေ့အစောမှာရွှေကူမြို့နယ်ကဆေးရုံပုံကျခံရတာဖြစ်ပြီးဇွန်လ4ရက်မနေ့7နာရီခန့်မှာတော့ပေါ့မြို့နယ်ကဆေးကန်းပုံကျခံရတာလို့ဖော်ပြပါတယ်။အနည်းဆုံးလူ2ဦးတည်ဆုံပြီးဒါဇင်နဲ့ချီတန်ရရတယ်ဆေးရုံလည်းပျက်စီးခဲ့ရတယ်လို့ဆိုပါတယ်။ဆေးရုံစေကန်းတွင်နဲ့ကျမ်းမာရေးကဏ္ဍအပေါ်အခုလိုတမင်ပြင့်မှတ်ထားတိုက်ခိုက်တာဟာဂျနီဗာကွန်ဗင်းရှင်းကုလသမဂ္ဂလုံခြုံရေးကောင်စီဆုံးဖြတ်ချက်လူသားချင်းစာနာထောက်ထားရေးနဲ့လူအခွင့်အရေးဆရာနိုင်ငံတကာဥပဒေတွေကိုစစ်ကောင်စီကဗျောင်ချိုးဖောက်နေတာဖြစ်တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။တရင်ဒီပြည်နယ်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ဟာဖွဲ့စည်းတည်ထောင်တဲ့တနစ်တာအတွင်မြို့နယ်ရှိကူမှာအုတ်ချုပ်ရေးရန်နေရာတွေလေပတ်နေပြီဖြစ်တယ်လို့ဒေတာတွဲမီဒီယာကနယာရီတိုင်းကဖော်ပြပါဗျ။ဇွန်လ6ရက်မနေ့ကကျင်းပတဲ့ IEC တနင်္ဂနွေအခမ်းအနားအတွင်းဥက္ကဋ္ဌခူဦးရယ်ရဲ့ပြောပြချက်ကိုကိုကဖော်ပြထားတာဖြစ်ပါတယ်။ပြည်သူ့ကိုယ်စားလှယ်တွေနဲ့အင်အားစုတွေအားလုံးပါဝင်တဲ့ခုနှစ်ဦးကနေ9ဦးထိပါဝင်တဲ့ပြည်သူ့အခြေပြုအုတ်ချုပ်ရေးရန်နေရာနဲ့အုတ်ချုပ်နေတာလို့ဆိုပါတယ်။အုတ်ချုပ်ရေးပုံစံဟာအပေါ်ကနေအောက်ကိုအမိန့်ပေးတဲ့ပုံစံမဟုတ်ဘဲ bottom up federalism bottom up governments ပုံစံကိုတွားနေတာဖြစ်တယ်လို့ဖော်ပြထားပါတယ်။စစ်ကောင်စီကစစ်မှုထမ်းဥပဒေထုတ်ပြီးတဲ့နောက်စစ်တပ်ထဲမဝင်ခြင်းလို့တော်လှန်ရေးတဲ့ရောက်လာတဲ့လူငယ်1000ခန့်ရဲ့ပထမဆုံးအကြိမ်တင်းနှန်းဆင်းပွဲကျင်းပတယ်လို့ PDF တောင်ပိုင်းစစ်ဒေသကသတင်းထုတ်ပြန်ပါတယ်။ဇွန်လ9ရက်မှာအခုလိုကျင်းပတာဖြစ်ပြီးတင်နန်းသား959ဦးတင်နန်းဆင်းခဲ့တယ်လို့ဓာတ်ပုံမှတ်တမ်းနဲ့ဖော်ပြထားတာတွေ့ရပါတယ်ခင်ဗျာ။